လူနေအိမ်မှာစီးပွားရေးလုပ်ငန်းလုပ်ကိုင်မှုဆိုတဲ့စီပင်သားရဲဥပဒေနဲ့ညှိစွန်းလို့ဆိုပြီးဧပြီလ16ရက်နေ့ကချိတ်ပိတ်ခံရတဲ့နယူးဒယ်လီမြို့ဗစ်ကတ်စပူရီရပ်ကွက်ရှိမြစ်ကြီးမှသတင်းဌာနကိုသက်ဆိုင်ရာအာဏာပိုင်တွေကချိတ်ပိတ်ပြီး2ရက်အကြာမှာပြန်လည်ဖွင့်ခွင့်ပေးခဲ့ပါတယ်မြစ်ကြီးမှသတင်းဌာနကသတင်းသမားတွေနဲ့ဒယ်လီအခြေစိုက်မြမဒီမိုကရေစီအင်အားစုတွေဟာဒယ်လီမြို့အနောက်ပိုင်းဇုံစီပင်သားရဲရုံးရှိမှာဆန္ဒပြဖို့စုရုံးရောက်ရှိပြီးမကြာခင်မြစ်ကြီးမှကိုယ်စားလှယ်2ဦးနဲ့သက်ဆိုင်ရာအရာရှိတို့တွေ့ဆုံဆွေးနွေးမှုရရှိပြီးတဲ့နောက်ပြန်လည်ဖွင့်ခွင့်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့လည်းဒီပြကတ်ဒီပါကျွန်တော်ရေးထားတဲ့ဆက်မှုကိုခိုင်းဆန္ဒပြဖို့လေဒါမဲ့သူတို့ကလည်းပြောတယ်ပေါ့နော်မလုံးရအောင်သူတို့ကဆွေးနွေးနေတယ်ပေါ့ထဲထဲမှာဆိုတော့ဆွေးနွေးပြီးမှလည်းရလာတဲ့ဒီဇက်ပေါ်မှာကျွန်တော်တို့ကဆန္ဒပြလို့ပေါ့55မိနစ်အတွင်းမှာပြန်ထွက်လာတယ်ပေါ့နော်ဆိုတော့အဖြေကတော့ကျွန်တော်တို့ဒီနေ့ပဲသူတို့ကတော့မှာဖွင့်ပေးမယ်ဆိုပြီးတော့မှသူတို့ကားနဲ့ပဲခေါ်သွားတယ်ပေါ့နော်ကိုစင်မင်းရဲ့ပြောမများဘူးဆိုတော့သူတို့ကခေါ်လာလို့တော့ကျွန်တော်လည်းရုံးပါပဲသူတို့ကိုယ်တိုင်လာပြီးတော့မှခင်ဗျားတို့ရပါတော့ကိုကျွန်တော်တို့ရုံးပြတ်တက်လို့ရပြီမင်းများပေါ့ဒီဆန္ဒပြတော့တူလည်းအာဟောကြတယ်ပေါ့နော်အခုလိုမျိုးဟိုဒီနေ့မှာပဲဆန္ဒပြပြီဒီနေ့ပဲဖြေရတယ်ဆိုတော့တခါမှမရှိခဲ့ဘူးပေါ့နော်မြန်မာသတင်းသမားတချို့အပါအဝင်ဒီမိုကရေစီအင်အားစုတွေပါတဲ့အင်အား50ကျော်တို့ဟာရုံးပြန်ဖွင့်ခွင့်ပေးရေးတောင်းဆိုတဲ့ပိုစတာတွေကင်ပြီးဆန္ဒပြဖို့လုပ်ခဲ့ကြတဲ့အတွက်ကိုစလဲနှစ်ဦးကိုအင်ဂျင်နီယာချုပ်မစ္စတာနဗင်ဘာမာနဲ့တွေ့ဆုံခွင့်ပေးခဲ့ပါတယ်မြစ်ကြီးမှကိုယ်စားလှယ်တွေကစီးပွားရေးလုပ်ငန်းလုပ်ကိုင်တာမဟုတ်ကြောင်းရှင်းလင်းတင်ပြပြီးတဲ့နောက်မှာမစ္စတာနဗင်ဘာမာကဒုတိယကော်မရှင်နာမင်းကြီးကိုတယ်လီဖုန်းနဲ့ပြန်လည်တင်ပြပြီးနောက်ချိတ်ပိတ်မှုကြီးကြပ်ရေးကော်မရှင်အဖွဲ့ဝင်လည်းဖြစ်တဲ့ဒုတိယကော်မရှင်နာမင်းကြီးကပြန်လည်ဖွင့်လှစ်ပေးဖို့ဆုံးဖြတ်ချက်ပေးလိုက်တာဖြစ်ပါတယ်အဲဒီ municipal corporation ရဲ့အရာရှိတွေနဲ့တွားသွေးခွင့်ရတယ်အဲတွားသွေးခွင့်ရတဲ့နေရာမှာကျွန်တော်မီဇီမာပေးတာနေပေါ့နော်ကျွန်တော်တင်ပြတာကိုရှင်မင်းတို့တင်ပြတာတော့မီဇီမာနေနဲ့စီးပွားရေးလုပ်ကိုင်နေတာမဟုတ်ဘူးဒါမှမဟုတ်နိုင်ငံမှာတရင်လောက်တော့ခွင့်ရှိလာအောင်ကျွန်တော်တို့တရင်အနေနဲ့ကျွန်တော်လှူရှာတရင်နေလုပ်နေတာဖြစ်တယ်ပြီးတော့ကျွန်တော်တို့ဘာမီမြန်မာဒုက္ခတွေတွေဖြစ်တယ်ဒီမြန်မာဒုက္ခတွေအတိုင်းဝိုင်းချမှာကျွန်တော်တို့ကဒီတရင်စာတွေထုတ်ပြီးတော့မှအလကားဖြန့်ချိနေတာဖြစ်တယ်ဒါစီးပွားရှာတာမဟုတ်ဘူးဆိုပြီးတော့တို့တွေလည်းသွားရှင်းပြတဲ့အခါမှာmunicipal corporation အရာရှိတရားပေါ့နော်သူတို့အနေနဲ့အထက်ကိုတင်ပြတယ်ပေါ့မြစ်သူမသတင်းဌာနဟာ1998ခုနှစ်ကတည်းကစတင်တည်ထောင်ဖွင့်လှစ်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေရေးသားဖော်ပြတဲ့အိန္ဒိယနိုင်ငံအခြေစိုက်လွတ်လပ်တဲ့သတင်းဌာနဖြစ်ပါတယ်မြစ်သူမအနေနဲ့ရှစ်နှစ်ကျော်ကြာရပ်တည်ခဲ့ပေမဲ့အခုလိုချိတ်ပိတ်ခံရတာမျိုးဟာပထမဆုံးအကျိန်ဖြစ်ပါတယ်ထိပ်ပိတ်ရှင်တုံးကဒီကိစ္စဟာနိုင်ငံရေးအရပါဝင်ပတ်သက်မှုတွေရှိနိုင်တယ်ကလကတာအချင်းတော်မှာလက်နက်မှုနဲ့ရင်ဆိုင်နေရတဲ့ရခိုင်နဲ့ကရင်34ဦးလွတ်မြောက်ရေးအတွက်မြစ်သီမသတင်းဌာနရဲ့အက်ဒီတာချုပ်ကိုယ်တိုင်တောင်းရက်ပေးနေရတာဖြစ်ပြီးဒီအမှုနဲ့ပတ်သက်ပြီးမြစ်သီမသတင်းတွေမှာရေးသားဖော်ပြနေတာတွေကိုအိန္ဒိယအာဏာပိုင်တွေဘက်ကမနစ်မြိုးတဲ့အတွက်အခုလိုလှုပ်လိုက်တာဖြစ်နိုင်တယ်လို့ယူဆတာတွေလည်းရှိခဲ့ပါတယ်အခုလိုရုပ်ပြန်ဖွင့်နိုင်ဖို့ချက်ချင်းလှုပ်ပေးလိုက်တာကတော့အိန္ဒိယနိုင်ငံရောက်မြမဒီမိုကရေစီအင်အားစုတွေကြားမှာတန်တရားကင်းရှင်းအောင်လှုပ်ပေးလိုက်တာဖြစ်တယ်လို့လည်းယူဆရပါတယ်ခင်ဗျာ